အင်ဒိုနီးရှားနိုင်ငံမှာပေါက်ကွဲနေတဲ့ကာရာကာတိုအမီးတောင်ရဲ့အန်နီယယ်ရှိမှုအဆင့်ကိုဒုတိယအမြင့်ဆုံးဖြစ်တဲ့ level 3အဖြစ်ဒီဇင်ဘာလ29ရက်နေ့မှာတိုးမြင့်သတ်မှတ်လိုက်ပါတယ်။ဒါ့အပြင်မီးတောင်တဝိုက်တားမြင့်ဆုံး area ကိုလည်းထပ်ချဲလိုက်တဲ့အတွက်မကြာသေးခင်ကမှဆူနာမီဝင်ရောက်ထားတဲ့စန်တာရေးလက်ကြားအနီးကမ်းခြေဒေသတွေမှာနောက်ထပ်သဘာဝဘေးအန္တရာယ်ထပ်ကြလာမှာကိုစိုးရိမ်နေကြပါတယ်။မီးတောင်လှုပ်ရှားမှုတွေမြင့်တက်လာတဲ့အတွက်အင်ဒိုနီးရှားဘူမိဗေဒဌာနကအန္တရာယ်အဆင့်ကိုရခိုင် level 2သတ်မှတ်ထားရကနေ level 3ကိုတိုးမြင့်လိုက်တာဖြစ်ပြီးမီးတောင်တဝိုက်ကလင်းရင်ပြန်တမ်းမှုအလုံးကိုအာနာပိုင်းတွေကလမ်းကြောင်းပြောင်းစီခဲကတားမြင့်ဆုံး area ကိုလည်းအရင်2ကီလိုမီတာကနေ5ကီလိုမီတာတိုးချဲ့လိုက်ပါတယ်။ကာရာကာတိုအာမီးတောင်ပေါက်ပြီးနောက်မီးတောင်ဝါရဲ့အပိုင်းတစ်ပိုင်းသမုတ်တရာကိုလျှော့ချသွားရကနေဒီဇင်ဘာလ22ရက်နေ့ညပိုင်းကဆူမာတရာနဲ့ဂျာဘာကျွန်းရဲ့ကမ်းခြေမျိုးလေးတွေမှာအေယာမလှိုင်းလုံးကြီးတွေရိုက်ခတ်သွားခဲ့ပြီးလူပေါင်း430ခန့်သေဆုံးသွားခဲ့ပါတယ်။လူပြောင်းအနေနဲ့150ကျော်ရှိပြီး22000နီးပါးကယ်ဆယ်ရေးခေဟာတွေမှာခိုးလုံနေရပါတယ်။အရေးပေါ်အခြေအနေကိုလည်းလာမယ့်နှစ်ဇန်နဝါရီလ4ရက်အထိထုတ်ပြန်ထားမှာဖြစ်ပြီးထွက်ပြေးလာသူအချို့ရဲ့အဆိုအရရေတန်းအဝတ်အထည်နဲ့စောင်းတွေရှားပါးနေတယ်လို့သိရပါတယ်။အင်ဒိုနီးရှားနိုင်ငံဟာငလင်းနဲ့မီးတောင်ပေါက်မှုတွေမကြာခဏဖြစ်ပေါ်တတ်တဲ့မီးတောင်ရဝန်ဒေသမှာတည်ရှိနေတာဖြစ်ပြီးအခုလည်းကာရာကာတိုအာမီးတောင်ပေါက်မှုကြောင့်ရေအောက်မှာမြေပြိုမှုတွေဖြစ်ပြီးဆူနာမီလှိုင်းလုံးကြီးတွေဖြစ်လာတာလို့ယူဆနေကြပါတယ်။